Welcome to Kingdom of Arkan TV. Assalamualaikum warahmatullahi wabarakatuh. Rohingya bhai ko masana alhamdulillah ko masi. Myanmar bima shin ni meba pidu mya long ko mingla ba. Kobar dolan ma shin ni meba pidu ri yo chano ni ne a long ko mingla ba lo tai twin chin ma de. Dikin ni pyo twa ma ga ro a she ne she bo no. Ta she ga ro yakai tet to e a champ at the man, not a shakaro, arsane arsaye, chessi, arsaye, lochin de a yaga, chero, ruhinya lumurio, nibo, kunasene shoniti, nepe, nasel lara, yuma, government military bono, yuma, government military, the ero. ตรุอควีตรุรุหิญาลุมิริยะควีเยตั่วดีอาสาก็อุสอมีไตบวนเนี่ยแต่ถ้ามาဖြစ်สิงอ่ะยะไคตတ်โตเนี่ยอาสาเนี่ยไตบวนဖြစ်တယ်เนี่ยมาอาสาဖက်က5อูจาซုံးတယ်เนาะเอไดยายาราလဲ4ယောက်5ယောက်ရှိရဘောเนาะစုစုပေါင်း10ယောက် ရခိုင်တက်တော့ဖက်ကတယောက်ကြဆုံးပါလေဆိုတော့လက္ခဏာကလုံးဝလက်ခံစရာအကြောင်းမရှိပါဘူးဘာလို့လဲဆိုလို့ရှိရင်သူတို့မတကယ်ကြဆုံးတာအယုတ်၄၀တန်ရရတာကအယုတ်၄၀အလုံးပေါင်းစုစုပေါင်း၈၀သူတို့တတိမီဒီယာဒီမှာတောက်ဖြန့်ကျင်းပါဘောနော်ခိုင်ဒုက္ခခိုင်ဒုက္ခတောက်ဖြန့်တဲ့ထဲမှာတယောက်ပဲကြဆုံးပါတယ်လေဟောကြည်စံကလေ ရခိုင်လူမျိုးလားရိုဟင်ဂျာလူမျိုးလားဆိုတာမယွေးဘူးเนาะကြည်စံကတက်တက်ဖြစ်ရင်တက်တက်ပြစ်လို့ရှိရင်တက်တက်မယ်မယ်စောင်းပြင်းရင်စောင်းသွားမယ်เนาะအဲ့တော့ကျွန်တော်အနေနဲ့လိလာတလောက်စုံစမ်းတလောက်ကိုเนาะရခိုင်ဒေသခံတွေကပြောတာကရခိုင်တက်တော်ဖက်ကလူ 40ကြာဆုံးပါတယ်40တိုင်ရရပါတယ်သူတို့ဘုံနဲ့လာပြီးတည်သွားပါတယ်လို့ကျွန်တော်တို့ကိုတတိပီးတယ်အဲ့တဲမှာပြစ်စင်ကကျွန်တော်တို့အနေနဲ့ဒီရူဟင်ညာနဲ့အဲရခိုင်လူမျိုးတွေနဲ့ပြိဖက်ကဖြစ်အောင်ကျွန်တော်တို့အနေနဲ့လုံးစုံခဲ့တာလည်းမရှိဘူးညင်ညပပပြောစုခဲ့တာလည်းမရှိဘူးကွဲကြပြီးမှဆက်ဆက်ပြီးမှနော် အာကန်ဒီတာမှာလက်နက်ကင်၃ဘွဲ့ရှိတယ်အာစာရှိတယ်ပမာဆူရရှိတယ်ရေကိုက်တတော်ရေဆိုရရှိတယ်ဒါတော့သူတို့ရဲ့လူချင်းတဲ့အရာကပုံရုံးရဲ့အရာကသုံးမျိုးဂျားထဲမှာညင်းနေတာပြီလို့ပြီးသားကြီးကျွန်တော်တို့အနေနဲ့ ပြောဆိုရမှာကရင်းကျန်းတာပဲလူကျင်တယ်အဲ့တော့ရခိုင်လူမျိုးဒီမှာလက်နက်ခိုင်ရှိတယ်သူကခွင့်ရအတွက်သူတိုင်းနေရကျွန်တော်တို့မှာဘာမှပြောပိုင်ခွင့်လည်းမရှိဘူးတားပိုင်ခွင့်လည်းမရှိဘူးအဲ့ဒါသူ့ရဲ့သူ့လူမျိုးရဲ့ရပိုင်ခွင့်ကိုသူလူကျင်လို့တိုက်ဝဲထိုက်တာဥပမာရူဟင်ဂျာမှာလည်းလက်နက်ခိုင်ရှိတဲ့အာစာအကန့်ဝင်ရဆာဗီချာမီဆိုတာရှိတယ်အဲ့တော့သူကလည်းလူကျင်တာသူ့လူမျိုးအတွက်န
tu pai sai muri tu ini misu kayaan itu tu ya pai ngom tu lucilo tu tai betai dah. Di sana bermasih asuya bono, bermasih asuya ya cuma balai solusi. Rohingya ne dia kayu muri ne piada na pandi bi me, naya dulu piada na telo si. Tiaw ni tiaw kau jatuh jah, nangai ya pijin jah, erau aku ni aku ab duyal ale, ya kan, bermasuya be yal ale. Amerika ya ceru ni dulu mana le bulu ra, lumiu ni lumiu dulu ma. Ya kan jadi ha, cina sana ma, budi do ma, Rohingya community pun ni bono, di takkan community bo, pun ni. Poin itu mah arsaga yang lain, cuaca bah, balu bah, nyalu bah, dah lekhan siapa mesirah, lekhan siapa mesiu, ceruruhnya lumiu dia ni le lumeria ni le lumba lekhan siapa mesiu,
palo letila dr sa chom no be chanru bilupyo mle amyai chanru atwe achu mye rohingya lu myut te achu mye amyai shi ke bilu shi ke da le so lo shi ni bon kun se ne ni bon kun se chanru go myama na nge ma pho shou de myama sia su ya ga kisisi ga ba ma mpi la ke u nai nyen da khu yin le mpi la ba ma mpi la ke u kon sin tat da ga ro ku win bangali bangladesh ga ku win la re bangali di phit de su bi ma tamaya thauk tha ya cha ji me so lo chi di rohingya lu myu ri ya di akan di ta ma ni bon 300 400 ni ba cha bi shi ni ya e lo lu myu ta ju go ku ja sat san bi yakhai lu myu ri ne mai tai bi e ba ta ma အယူရောကထားတာကဘယ်သူလဲရခိုင်နိုင်ငံကြီးတမားကြီး2012ကစပြီနော်2012ကပြည်စီကတော့လီလာကြီးမဲ့ဆိုရင်တော့သူကအင်ထုံကြီးပြဒနာသူယောက်ျားယောက်ျားကမိန်းမကရဲတပ်ဖို့ပတ်စံတောင်းတယ်အဲ့တော့ရွှေလူရောမှာဒါလည်းထူမိတာအဲ့ဒါကိုခင်ဗျားတော့ဘယ်လိုဖန်တီးလဲအဲဒီစစ်တွေးမှာရှင်းနေတဲ့အဲအစ္စလာမ်လူမျိုးတွေဘောနော်ဘင်္ဂလီလူမျိုးတွေအဲရေရခိုင်အမျိုးသမီးတယောက်ကိုမရင်းကျင်းတဲ့ဘာယာဆိုပြီးတော့ဖန်တီးပြီးဆီယဆူရလက်မှာဘောနော်ကျန်းခိုင်ပါတီရဲ့လက်ထက်မှာပြောလို့ဖန်တီးပြီးပြဿနာတွေပူရှုံးသွားအောင်အမုန်းတရားတွေပူရှုံးသွားအောင်လုံလာတယ်သူတို့တက်တော့အမျက်ရှိခဲ့တယ်ရွာတွေမြေရှုခဲ့တယ်ပိုင်ဆိုင်မှုတွေတင်းတယ် IDB စခန်းထဲမှာထည့်ထားတယ်အမေတကယ်နင်းနာခဲ့တာကဘသူနဲ့လဲရခိုင်ဒီလဲတည်တယ်ဒီရူဟညာဒီလဲတည်တယ်အဲ့လိုမျိုးကျွန်တော်တို့မှအဲ့လိုမျိုးပြဿနာဖန်ပြီးမှကိုကျွန်တော်တို့မှမလူချင်ဘူးဥပမာခမရတို့တယောက်နဲ့တယောက်အာစာကအာစာကဘာပဲလို့လို့ခမရတို့ကကြောစရာကိန်းတာကချင်းချောက်တာဒီတကိုင်းနေဦးဥပမာအေကဘာပဲလို့လို့အာစာကိုတည်င်းချာဒါရီယာမဖြစ်တင်တဲ့အရာကြီးသူနီလဲနဲ့သူကိုစင်နဲ့သူရှိပြီးသားလူမျိုးတစ်မျိုးမှာအဲတော့ကျွန်တော်ကကြားဤတကောင်မှာကျွန်တော်လူလို့ဘယ်သူမှမဟုတ်ပါဘူးလို့ဝေပြောလို့မရဘူးလူမျိုးတိုင်းမှာလူမျိုးတိုင်းမှာသူကြားတဲ့သူရှိပြီးသားသူလူမျိုးစိမ့်နဲ့သူရှိပြီးသားအဲတော့ခမားတို့နားလေဟိုလူရာကကောက်ကောက်မမောင်းဘောနော်ခမားတို့ဘယ်သူမှကောင်မှာထင်းချုပ်ထားလို့ရမှာလည်းမဟုတ်ဘူးနော်ဘဒုမအာကာရူညာဆယ်ဖီရှာမီဝါဆာကိုခင်ဗျားတို့တိုက်လို့နိုင်မှာလည်းမဟုတ်ဘူးဆိုင်ကျော့ဆိုင်တန်းနဲ့ပြောနိုင်နေကျွန်တော်အနေနဲ့ကျွန်တော်လူငယ်တယောက်အနေနဲ့လိလဘလောက်မြန်မာပြည်မှာတိုက်ပွဲပေါင်းလက်နက်ခိုင်ဒီဖြစ်စင်ဒီကိုကျွန်တော်လိလပြည်မှာသုံးသက်ပြည်မှာပြောရတဲ့စကားလုံးအဲ့တော့ခင်ဗျားတို့အနေနဲ့ကောကောမမတီတာဟုတ်လူရာကဒီဒီသားမှာလူမျိုးအလုံးအသက်ရှင်နေအောင်လောက်ခိုင်ဆိုင်လို့ရအောင်ခင်ဗျားတို့လက်နဲ့အခုနဲ့ရှင်းမလျှောက်ပါနဲ့ငွေမထောင်းပါနဲ့ဆိုင်ကလုံးမွန်တိုင်းကြောင့်ပြည်သူပြည်သားတွေစားဖို့နေအစင်မပြည့်တဲ့ကြားထဲကဒီရခိုင်တတော်ရေကအခုခုတ်တာလူညာလူမျိုးတွေကဆိုင်ပိုင်းရှင်ဘာပဲလုံးလို့ခင်ဗျားတို့အေကန်ကြီးအမျက်ထုံးနေရကဒါလက်ခံစရာကြောင်းမရှိဘူးကျွန်တော်လည်းတီးခတ်မှာမဟုတ်ဘူးဆိုင်ကလုံးမွန်တိုင်းကြောင့်သူများကစားဖို့အနိုင်နိုင်ခင်ဗျားတို့အဲ့လိုဒီလုံနေတယ်ဆိုတာဒီတဘောမကြဘူးလူစိတ်ရှိလို့ရှင်လူလူမင်းပေါ့ဒီဥန်တော့လီကိုနည်းနည်းလေးသုံးပြီးမှတည်တည်ရှာရှာနော်ဆုံးပြဖို့လူပဲနော်ခမရတော့ကကျွန်တော်တို့ဟင်ရလူမျိုးတွေကိုအုပ်ချုပ်ဖို့မကြိုးစားနဲ့နော်လူဟင်ရလူမျိုးတွေကကြားကြီးအများကြီးခမရတော့လေငါရောက်ဟိုဟာတိုက်ပွဲမှာကြားဆုံးလို့ကြားကြီးကကုန်သွားတာမဟုတ်ဘူးကြိုက်ဘူးကြားဖို့တောင်းဖို့များစွာရှိတယ်တင်းဖို့များစွာရှိနော်ကျွန်တော်အနေနဲ့ကမုန်းစကားတွေနဲ့ဘာမှမပြောချင်ဘူးမုန်းစကားဆိုတာကျွန်တော်လည်းမကြိုက်သလိုလက်လည်းမခံဘူးကျွန်တော်ကိုလာပြောရင်လည်းကျွန်တော်လည်းမခံဘူးအဲ့တော့ကျွန်တော်အနေနဲ့ဒီလောက်ပါပဲဆလာမ်အလัยကုမ်မရဟ်တူလာဟ်ဝဘရကာတူမိဘပြည်သူများအားလုံးတည်တည်ရှာရှာနားလေပါလို့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်